ဘဂဝါဘုန်းတော်သခင်တရားရှင်သည်ဘဒေသူဘဂတိုင်းတို့၌သုတ္တမဟာရဂိရိမြို့တည်ခြင်းအခါမိကြောင့်အတန်ပြုမှုအစွဲပြု၍သုတ္တမဟာရဂိရအမည်ရသောမြို့၌သုတ္တမဟာရဂိရမြို့၏အနည်းဖြစ်သောဘေသကလာဝနေဘေသကလာအမည်ရှိသောဘလူမဆိုးအပ်သောကြောင့်ဘေသကလာအမည်ရသောတော်၌မိဂရာယေသာတို့ကိုပြိမဲ့ပေးရာတော်အုံ၌ဝိဟာရတိဣရိယာပဌမြတ်တရွှွန်ပြုံးတရင်ဆုံးနေထိုင်တော်မူစေဖြစ်ပါ၏။တချိန်ကားလို့ဆိုရတယ်။မဟာတဂရတိယသုံးခုနဲ့တဘိုးတွဲလာတန်းရှိရနေ။မြတ်စွာဘုရားသည်မဂဒတိုင်းရာဇကြိုးမှာရောက်နေတော်မူတာအမှန်ပဲ။သို့သောရာဇဂျိုနဲ့အခုပြောတဲ့ဘက်ကတိုင်းသုတ္တမာရဂိရမြို့ဆိုတာတစ်ဆက်တည်းဒီနေရာရှိပါလေ။အဲဒီသုတ္တမာရဂိရမြို့အနည်းဖြစ်တဲ့ဘေသကလာခေါ်သောသားကောင်တို့ကိုဘေးမဲ့ပေးရာတောအုပ်ထဲမှာဘုရားသခင်သုံးနေစေရှိပါလေ။အနောက်လောက်ကနေပါလိမ့်မယ်ရာဇဂျိုရဲ့အနောက်စီလောက်ကအဲဒီတော့ရှင်မမောကလံကဘယ်မှာလဲလို့ဆိုတော့တင်္ဃခောပဏသမယေနအာယသမမဟာမောကလံသောမဂတိတုကံလဝါလာပုဒ္ဒဂံမေပစလာယမနောနိသိံသောအဟောတိတင်္ဃခောပဏသမယေနထိုးသို့ဆရာဘက်ကတန်သူသူမာရဂိရံမျိုးဤအနည်းဘေသကလာမြေသောဘေးနှင့်တောကြီး၌သတ္တံသုံးမီထိုင်တော်မူခြင်းအခါကာလ၌အာယသမမဟာမောကလံသောအရှင်မဟာမောကလံမထီသည်မဂတိသူမဂဒတိုင်းတို့၌ကံလဝါလပုဒ္ဒဂံမီပံကံလဝါလပုဒ္ဒအမည်ရသောယောဤအနည်းတောအုပ်ကြီး၌ပစလာယမန္တောဇင်ကြံဥဝေခုနှစ်ရပတ်လုံးမနာမနေဇင်ညာလျှောက်ကတရားအလုံးအားထုတ်သည်ဖြင့်ကိုရောပင်ပန်းနွမ်းနေရက၌ညီစေရဲ့နိဗ္ဗိနောထိုင်နေတော်မူသည့်အဟောတိဖြစ်ခဲ့လေပြီခုနှစ်ရလုံးလုံးမအိပ်မနေဇင်ညာသွားတရားအားထုတ်တော်မူတဲ့အတွက်ယုဂကာယကိုယ်တော်အင်မတန်ပင်ပန်းနွမ်းနေပြီးဉာဏ်ဉာဏ်ဥမာငိုက်ပြီးတော့ထိုင်နေတယ်လေလျောက်ပြီးကျင့်တော်မမှုအဲ့ဒီရှင်မမောကလံငိုက်နေတာကိုမြတ်စွာဘုရားကအတ္တသာခောဘဂဝါဒေဝိနာသက္ခုဏဝိသုဒ္ဓေနာအတိတ်ကံတမနုသတိနာအာယသမန္တံမဟာမောကလံမဂတိသူကံဝါလပုဒ္ဒဂံမိပစလာယမနံမိပိဏံသေနာယနာတိမထီမြတ်တို့ဇကဆက်ဆက်ပေးတယ်အဲ့ဒီလိုရှင်မမောကလံမဂဒအတိုင်းကံဝါလပုဒ္ဒအမြင်ရတဲ့ရွာရဲ့အနိတော်ဥကြီးထဲမှာဇင်ကြံဥ၌မိုက်ကြီးတော်မူနေတာကိုဖယားကိုတော်မြတ်ဒိဗ္ဗသက်ခုအဘိင်းရင်ဖြင့်ဘက်ကတိုင်းသူတုမာရကြီးရမြို့ဤအနိဘေသဝလာဘေသကလာမြီတော်တော်ဥကြီးတည်င်းသုံးတော်မူရင်းကမြင်တော်မူတယ်ဒိဋ္ဌဝါနာတရားသာပိဏာမဗလဝါပူရိသောသမိန်စီတံဝါဘာဟံပတာရိယပတာရိတံဝါဘာဟံသမိန်တေယဧဝမေဝဘဂိတုသုတ္တမာရဂိရိဘေသကလာဝနေအန္တရဟိတောမဂတိသုကံလဝါလာပုဒ္ဒဂံမေအာယသမတောမဟာမောကလနတသံမှုခေပါတုရဟောတိဒိဗ္ဗသက်ခုအဘိညာဉ်နဲ့မြင်တော်မူပြီးလင်မဲ့ဘုရားကိုယ်တော်မြတ်ကြီးဘက်ကတိုင်းသုတ္တမာရဂိရမျိုးဘေးကကလာဆိုးရဲ့
ဘေးမဲ့တော့ဥကြီးမှာကိုယ်တော်ပွေခဲ့ပြီးတော့စိတ်တက္ခဏတစ်ချက်ထင်းနဲ့စိတ်တဂတိကာယဂတိလို့ဒီအဘိညာဉ်နဲ့သွားတာလည်းပဲနှစ်မျိုးရှိအိဋ္ဌိဝိဒအဘိညာဉ်နဲ့ဟိုဖျားကြွတဲ့နေရာမှာကာယဂတိကိုဖြင့်သွားခြင်းစိတ်တဂတိစိတ်အလားဖြင့်သွားခြင်းလို့နှစ်မျိုးရှိပါအဲ့ဒီနှစ်မျိုးမှာကာယဂတိဆိုတာကအာလုံးကြားဘူးတဲ့အတိုင်းညစာဖျားကရှင်နန္ဒယဟန်ပြုပြီးတဲ့နောက်တာဝတိကနတ်ပြည်ခေါ်သွားတဲ့အခါကျတော့လမ်းမှာရှိတဲ့တောအုပ်ထဲကအာယုန်တွေကိုမြင်အောင်ဆိုတာစိတ်အသွားနဲ့သွားလို့မြင်မဖြစ်ပါအဲ့ဒီလမ်းမှာရှိတဲ့အာယုန်တွေကိုအကုန်လုံးပဂတိလမ်းသွားခြင်းမြင်တဲ့ကဲ့သို့မြင်အောင်သွားခြင်းမျိုးကိုကာယဂတိယူပကာယရဲ့အသွားမျိုးဖြင့်သွားစိတ်တဂတိစိတ်ဤအသွားမျိုးဖြင့်သွားတယ်ဆိုတာကစိတ်တက္ခဏတစ်ချက်ထင်းနဲ့နေတော်မူရင်အရကနေပြီးတော့ကိုတော်အလိုရှိတဲ့နေရာကိုစိတ်တက္ခဏတစ်ချက်ထင်းနဲ့ရောက်သွားတာမျိုးအဲ့ဒီလိုအသွားမျိုးကိုစိတ်တဂတိလို့ခေါ်ပါတယ်အဋ္ဌိဝိဒဘိညာဉ်တော့အဋ္ဌိဝိဒဘိညာဉ်နဲ့ပဲသွားတယ်သို့တော်စိတ်တဂတိနဲ့သွားခြင်းရဲ့အဋ္ဌံကတဲ့ကိုကဤငါဤယူပကာယကိုသည်စိတ်အလားရှိပါသည်စိတ်ထံကပြီးတော့မှအဘိညာဉ်ရဲ့အခြေပါဏဖြစ်တဲ့ယူပါဝန္ဒနာပြင်စမတံကဝန်စားရအဲ့ဒီလိုဝန်စားပြီးလို့ယူပါဝန္ဒနာပြင်စမတံကထပြီးအဘိညာဉ်ဝိထိလည်းကြရောအဘိညာဉ်သောတကြိမ်သောပြည်သည်အချမ်းမဲ့မှာကိုတော်ရဲ့ယူပကာယကြီးဘဝနဲ့လူကြီးပဲဝေးပစေကာမူစိတ်တခဏတစ်ချက်ထင်းနဲ့ကိုတော်နေရင်ဌာနမှာရောက်လူတဲ့ဌာနကိုစိတ်တခဏတစ်ချက်ထင်းနဲ့ရောက်သွားတယ်အဲ့ဒီရောက်သွားတဲ့နေရာမှာဘုန်းကြီးတို့ဒီအဘိဓမ္မာအပြောအဘိဓမ္မာသဘောဒီသောရဏဇယာတွေပေါ့လေအပြစ်တင်ပြဇယာတွေရှိဘယ်လိုပြောနိုင်လဲအဘိညာဉ်စိတ်ဇောစိတ်ဖြစ်တဲ့ခဏမှာဖြစ်ကြတော့ကမ္မဇယုတ်တွေစိတ်တဇယုတ်တွေဥတုဇယုတ်တွေအာဟာရဇယုတ်ဒီသတုဇယုတ်၄မျိုးဟာပရမတ္ထသဘောအတိုင်းဆိုရင်စိတ်တခဏ16ချက်အသက်ရှိရဒီလို16ချက်အသက်ရှိရမယ်ဆိုတော့ကိုယ်တော်ရဲ့ယူပကံရာကြီးဟာအဘိညာဉ်သောသောပြီးပြီအချမ်းမဲ့မှာနောက်စိတ်တခဏ၌ယမပြည်ဆိုပါတို့ယမပြည်မှာသွားပြီးတော့ယူပကံရာကြီးဘွားငင်းနေပေါ်တယ်ဆိုတော့စိတ်တခဏ16ချက်မှမပြည့်သေးပဲဒီသတုဇယုတ်တွေဘယ်သွားကုန်လို့ဒီလိုယတနာဒီလိုသောဒနာမိစရာတွေရှိပါအဲဒီတော့အမိဓမ္မသဘောဘူတော့ဣတိဝိဒအဘိညာဉ်ကမတားပါဘူးဒီဣတိဝိဒအဘိညာဉ်ကအဘိဓမ္မာသဘောကိုမတားပါစိတ်တက္ကနာ16ချက်ဆိုတာ1နှစ်3လေးရင်းနေရင်သာကြာတာအမှန်ကဒီမျက်စိတမိတ်လျက်တစ်ပြက်မှာစိတ်တက္ကနာပေါင်းဂတိသသိမ့်ကျော်ကျော်ဖြစ်နေတယ်ဆိုတော့16ချက်ဆိုတာလည်းဘာမှကြာလိုက်တာမဟုတ်ဘူးเอออมันดาပြောရလို့ရှိရင်ပေါ့လေဒုတိယစိတ်တက္ခဏ၌ယမကြီးဘွားငင်းနဲ့ပေါ်တဲ့သို့ထင်ရထင်ယူရအောင်မြန်မြန်ကြီးဟိုမှာရောက်သွားအဲ့ဒီအသွားမျိုးကိုစိတ်တဂတိဖြင့်အဋ္ဌိဝိဒအဘိညာဉ်နဲ့သွားခြင်းလို့ခေါ်ပါအခုဘက်ကတိုင်းဘေသကလာတောဥကနေပြီးတော့ရှင်မမောက္ကလံတရင်သုံးတဲ့မဂဓအတိုင်းကံလဝါလပုဒ္ဒရွာရဲ့အနိတောအုပ်ကြီးတဲ့ကိုဖျားကြွလာတယ်ဆိုတာစိတ်တဂတိအလားဖြင့်ကြွလာတာတဲ့စိတ်တခဏတစ်ချက်လောက်မှာဘုံမင်းရောက်အဲ့ဒီနေရာမျိုးမှာဇာတဲ့ကဘာထက်ပြောတတ်တုံးဆိုတော့သိယထာပိနာမဘလဝါပုရိသောသမိန်စီတံဝါဘာဟံပတာရိယ
Patari dangwa bahan tamin diya loka upama aphyen agong mong dan yau jya diya ha kui tha de leku san lai dalu san tha de leku kui lai dalu Endi lo achin gali atun ma be Bekha dain ma kwe ghe bhiro magadha dain Kanla wala bauta gama yuaye anni to'o jide ma shima mokla ye shima me Thayang kuram ya ji bhuangane po yau lade Yau lade suyen shima mokla ngai nire penne lo Nibidi bhagawa binya de adhani bhagawa mya swafiya di binya de naguga Khin thaki pshito adhani niya nai nibidi thai niro mubi Piyan lese dunga yoga wasara asimya miya Deya athukde niya nai Mimiro niya thai nali miya apu shi Piyan jwa layin dharindung atin thai niya subiro Niya li khin thada Eri lo niya thai lima makhin nai Aumbe sinyere guro suye Bhaama madan hai Tamya gali lepiro Talingali sada ya ya lopi Di aname Piyo gali miya niya ba Khimbiro tharo mudaja Eri niya lidi Paya chwa lalu siye Ayangin thaimu Niya pipa Agu lewe Nya safiya ha Shema mokalam naguwa พระยาจั่วลายินอยันเป็นไถ่บ่ลูกขึ้นดีตาชื่อเนี่ยพระองค์ก็เหมือนไถ่ไม่ดีไถ่ไม่เลยส่วนเมียสาพระองค์ก็ชื่อมามอกลังโหสั่งไปเปล่าไล่เดปัสสลายะตินอตมอกลานะปัสสลายะตินอตมอกังลานะมอกังลานะชื่อตามอกลันตนเป็นชื่อตาดิ ปัสสลายะตินอปัสสลายะตินุไงนี้ด้วยนี่ดะโลชิตามอกลังชิตาง่ายนี่ดะล่ะนะคะอมิชิปะชิตามอกลังชิตาง่ายนี่ดะล่ะรู้สรอกศีมหามอกลังก็เอวังบันติภัตตุนูล่ะได้พี่รอบันติศีมเนี่ยพระเอวัง มังบาดีตะบี้รอขณะไง่ตั้วมิบาตะพะยาลูกหยอดดอไง่โซดางะอะยะตุงปาลีกะดีอะเฉิงมาทีนะเมตตาวนนะเอรี่ดอทีนะเมตตาโซเด บางคนเลยสุดยอดแต่ธรรมดีฮะดีมากกันแล้วนะดังธรรมดีฮะมากกันแล้วนะยะถาสิญญิตาเตวิหารโตตัมมิตังอุกกมติมากกันแล้วนะชิตามากกันแล้วนะตัตตมาทูตุสิญญิตาไม่มีเวเนยะกะยะถาสิญญิตาอจินทุโตสิญญาชีติภิเวกุหารโตนิโตติสิญญิตาอาวาสิญญิตาอิตันตันไหมดังไงนี้จึงได้อุกกมติเตยอีตัตถารูปังปัญญังทูตุตบอชีโตสิญญาโกมามนะตากาติสิญญิตาณะลงมะต้นบาลิมาบหุลังมกาติ โพธิญาณကိုအကျဉ်းညာစွာမပြုပါလင်အရိယာဥရှောင်ဖြစ်တဲ့မြတ်စွာဘုရားကသောတာပန်အရိယာဖြစ်တော်မူပြီးသားဖြစ်တဲ့အက္ကသာဝကအရှင်မဟာမောကလံကိုအရိယာအရိယာချင်းပြောတဲ့စကားဆိုတော့ပုထုဇဉ်နာနဲ့ဗာဒီများပြောနေကြတာပါလေဒီလိုပဲအောင်းမေ ညစာဖျားကချစ်သားဒီလိုချစ်သားနိုင်နေတယ်ဆိုရင်အဲ့ဒီအမိုက်ပြောက်အောင်ဘယ်လိုလုပ်ရမလဲအဲ့ဒီချစ်သားမလိုက်ခင်အနိစ္စပညာကိုချစ်သားနှလုံးသွင်းနေတယ်ဆိုပါလို့ဘုမဟုတ်ဒုက္ခပညာတို့မဟုတ်အနတ္တပညာတို့မဟုတ်အတုပပညာ Kamathan takhu gu go
မှတ်သိရှုပြီးတော့နေတယ်ဆိုပါစို့အာနာပါနနဲ့ပဲရှုရှုအာနာပါနနဲ့ပဲနေနေအကျဉ်းသို့သဘောရှိသောသင်ညာကိုရှုပွား၍နေတဲ့အခါနိုင်ငြင်းခြင်းဆိုသောမိတ္တတရားခန္ဓာကိုယ်ထဲမှာသက်ဝင်လာရင်တထာရူပံသိဉ္ဇံထိုသို့သဘောရှိတဲ့သိညာကိုမာမနတာကာတိနှလုံးမသွင်းနဲ့နှလုံးသွင်းရင်ဖြစ်တဲ့အနိစ္စသိညာကိုသို့မဟုတ်နှလုံးသွင်းရင်ဖြစ်တဲ့ဒုက္ခသိညာကိုသို့မဟုတ်နှလုံးသွင်းရင်ဖြစ်တဲ့အနတ္တသင်ညာကိုသို့မဟုတ်နှလုံးသွင်းရင်မူလအတုပသင်ညာကိုချက်သားနှလုံးမသွင်းနဲ့အဲ့ဒီသင်ညာကိုအကျဉ်းများစွာထပ်မပြုတ်နဲ့ဌာနံခောပနိတံမောကလနာဝိသတိယန္တိဧဝံဝိဟာရတောတံမိတံပဟိယေပဟိယေသာမောကလနာจิตာမောကလံယံယေနအကျင်အကြောင်းဖြင့်ဧဝံဝိဟရတောဤသို့မူလသင်ညာကိုနှလုံးမသွင်းဘဲနေထိုင်သောတေသင်จิตာဤတန်တ၌တံမိတ်တံထိုးနိုင်၏ခြင်းကိုပဟိယေသဘေအလေယာဤဧတံခောဌာနံဤအကြောင်းသည်ဝိသတိဝိသတိဟိဝိသတိဧဝရှိသည်သာလင်သည်အရိယဝဟာရသဘာဝနိရုတ်တိခေါ်ပါจิตာအဲ့ဒီလိုမူလသင်ညာကိုနှလုံးမသွင်းမဲ့နေရင်သင်จิตာရဲ့တန်တမ်းမှာအဲ့ဒီငြင်းချင်းတရားကိုပယ်ဖြောက်ပြီးသာဖြစ်နိုင်မယ်ဒါတစ်ချက်နိနောစေတိဧဝံဝိဟရတောတံမိတံပဟိယေသမောကလနာจิตသမောကလံဧဝံဤသို့မူလပညာကိုနှလုံးမသွင်းဘဲဝိဟရတောနေသောတေသင်จิตသဤတန်တ၌တံမိတံထုံနိုင်မည်ခြင်းကိုနောစေပဟိယေသအကေ၍ညမပယ်ရှားအညာအံจิตသမူလသင်ညာကိုနှလုံးမသွင်းမဲ့နေလို့မှจิตတရဲ့တန်တမ်းမှာငိုက်ကြီးခြင်းတရားမပယ်ရှားရသေးရင်ဝါငိုက်ကြီးခြင်းတရားဖြစ်မြဲဖြစ်နေသေးရင်ဒုတိယဘာလို့ ਆ ဒတော်တံမောကံလာနာယထာသုတံယထာပရိယတံဓမ္မံစေတေနအနုဝိတကေယတိအနုဝိသာရေယတိမနတာအနုပိခေယတိမောကလနာจิตာမောကလံတောတတမိန်ကာလီထိုအခါ၌တုံသင်จิตသည်ယထာသူတံအကျဉ်အကျဉ်ကြာအဖုသောယထာပရိယတံအကျဉ်အကျဉ်သင်အဖုသောဓမ္မံပရိယစာပေတရားများကိုမနစိတ်တည်နာစိတ်ဖြင့်အနုဝိတ္တကေယသည်အဖံမှန်ကြံစီ၍နေလောအနုဝိစာရိယသည်အဖံမှန်သုံးသဆင်းခြင်း၍နေလောမနတာစိတ်ဖြင့်အနုပိခေယသည်အဖံမှန်ရှုကြည်၍နေလောမူလသင်ညာကိုနှလုံးမသွင်းလို့မှနိုင်ကြီးခြင်းမပြတ်သေးရင်နှစ်ချက်သာမိမိသင်ခဲ့ကြားခဲ့ဘူးတဲ့ပရိယတ်တရားများကိုစိတ်နဲ့အဖန်ပန်ကျန်စီဆင်ခြင်နှလုံးသွင်းပါဌာနံခောပနိတံမောဝိသတိယံတေဧဝံဝိဟရတောတံမိတံပဟိယေသာမောကလနာจิตာမောကလံယံဇေနအကျဉ်အကြောင်းဖြင့်ဧဝံဤသို့မိမိသင်ကြားဘူးတဲ့ပရိယတ်တရားကိုနှလုံးသွင်းလျက်ဝိဟရတော်နေသောတေပင်จิตာဤအဖို့ယံတံမိတ်တံထိုငိုင်းကြီးခြင်းကိုပဟိယေထပေရှာအလျာဤဧတံဌာနံဤအကြောင်းဒီခောစင်စီဝိသတိရှိပေ၏จิตာအခုပြောသလို
Mimi tenja tabu de priya deya devo. Sene apamban kyanzi nalong tombi neyen. Çedaya tandama çipuare. Ne niyicin deya ha beşanvi da çipale me. Dan ne? So. No se de evan vihara da dame jambahi yeta. Çedan mogala. Aku biyogede dan nindan ba ni biyogede dan mimi senja tare bariya sabibi gu seche kyanzi senje nalong tuanlu ma di ngai ni jin sure maita daya mabesha atbe len wa ngai ni jin mabyao be len bhalo wa dado don maugan lana Yatha tutan yatha pariyatam dhamman vaitare na tisayam kariyati. Maugalana chita maugalanda do tatamin kali thudu. Pariyateya nalung tunluma ngai nijin mabyao vedo akhangala nai. Donzen chita di yatha tutan achin achin kya apuro. Yatha pariyatam acin acin sen abhudo dhamman pariyasabhidiyago vaitare na acin acin vizayam yu'angarasemuhu kariyati jivlo Ara son namba tina meja Ngay nijin piyao jivlo te deyare Sene kuyare sa Ekani bhuga bada Amyosa amyosa mimya anene suyen damasya jan yare Annata lakhana tau yare Mahatati vatana tau dhani yare Eni mimi ya bide tenja thare Damasya jan deyado annata lakhana tau deyado Mahatati vatana tau dhambariya Daya sabi nyabu vatama ni aloga Nalongdun ma Nalongdun no ma ngaychen vire echen vire ba Soyen, dakhane edhariko acce tawan nungne nyo biro saan biro saan yin babse. Thanan ko bani dhammao ganglana vaitati yande evan vihara do dhammi dhambahiye tha. Mao ganglana chita mao ganglana yanji na acceen acceam shen acceen acceam sura baale. Mimi tenja thare sabe bariya miyago ache yu'an jin sore ajaum chen ajaum chen. Ewan ito vuhara do nito ten chita i tanda nai. Dan mi dan to mai nyi jen go bahi ye ta be sya aliyya i. Dan ta nang to ajaum mi vaitati ko vaitati ewa shi di ta se. Kina mida pepsao jam stadiya didiya ha amma me shire chita lopta jiro ha mimi yare sapele gu nukka datutu yu'an loma ngachena mabide gu ngachene ngachene dide suye satuta bhalowa Nasi di evan vihara do tam meydan bahi yita. Maugala na chita maugala evan yidu. Mimi tenjaga vire sabi miyago nuk lut yu'an yu. Vihara do neva leya de ten chita itanda naitan meydan. Thu manyi jindi si na bahi yita. Again. No se bahi ye tha ake yu niya mape siya adviru pa so se. Sa anuma, di ngay chintiya mabya vipu mape siya adviru pa so ye. Sa dhuta balewa. Dato dhamma galana ugo gana to dhani awin siya di pa ni na gadani anume siya di. Maugalana chita maugalana dhato tatamin kali to akhanai. Dondin chita di ubo kana to tani. Nabhinna yuan napheto go. Awin siya di lene suyeva. Anay bia on lo de ni.
ဟုတ်လားအော်ဒီဟောအလားနန်းနပန်းနပြင်းလက်နဲ့ပေါ်လေဘေးညာပြန်ဆွဲဓာန်နဲ့ပဲလားလို့ဆိုတော့ပါဏိနာကတ္တဏိအနုမေဇေယာတိဘယ်ဘက်နဲ့ညာဘက်ကိုကိုပုတ်ပေးညာဘက်လက်ချင်းဘယ်ဘက်ကိုကိုပုတ်ပေးပါပါဏိနာဘေညာနှစ်ဖက်လက်ချင်းကတ္တဏိဝေယာနှစ်ဖက်ဖြစ်တဲ့ကိုတို့ကိုအနုမေဇေယာတိအဖန်ပန်အထက်ထပုတ်သရွေးပေးပါလောအနိုင်ကြအောင်လုပ်တဲ့ဤယသင့်ထခတ်ဖို့မဟုတ်ဘူးမြတ်စွာဘုရားဇတုထအနိုင်ပြောက်အောင်လုပ်တဲ့ဤကကိုယ်နေရွက်နှစ်ဖက်ကိုကိုယ်လည်းနဲ့ဆွဲပေးတယ်ဟန်တန်းနဲ့မှမရသေးဘူးဆိုလို့ရှိရင်ဘယ်ဘက်လည်းနဲ့ညာဘက်ကိုဘိုင်းကိုပုတ်ပေးညာဘက်လည်းနဲ့ဘယ်ဘက်ကိုဘိုင်းပုတ်ပေးညနာကိုလက်ဝန်းနဲ့ပုတ်ပေးအာတခါလေရလို့ပွက်ကလေးပေါ့စိတ်ကူးနဲ့အိမ်ကြတော့ပွက်ကြည့်ပါဟုတ်လားအဲ့လိုပွက်ကြည့်ရင်ဘာဖြစ်မလဲလို့ဆိုတော့ဌာနံခောပနိတံဝိတတိယံတိဧဝံဝိဟာရတောတံမိတံပဟိယေသာမောကလနာจิตံမောကလယံရေနာအကျင်နှရွက်နှစ်ဖက်ကိုဆွေး၍ပေးခြင်းမိမိရဲ့ခန္ဓာကိုယ်ကိုအဖန်ပန်ပွက်တည်း၍ပေးခြင်းဒီဟုသောအကြောင်းဖြင့်ဧဝံဝိဟာရတောဤသို့နေသောတေသင်ချစ်သားဤတန်တန်၌တံမိတံထုံနိုင်မည်ခြင်းကိုပဟိယေထပေရှားအလျာဤဤတံဌာနံဤအကြောင်းဒီခေါ်စဉ်စေဝိဇတိဧဝအထင်အထင်အရှားရှိသည်သာလင်သည်လေးခုမြောက်အဲနေရွက်ဆွဲလို့မိမိကိုယ်ကိုလက်နဲ့အဖန်ပန်ပုတ်တိုက်လို့မှဘုရားလို့မှအဲ့ချင်မပြေသေးဘူးအလိုက်အမီးမပြောက်သေးဘူးဆိုရင်တင်စမမြောက်ပါလို့ပါမလဲနောစေတေဧဝံဝိဟာရတောတံမိတံပဟိယေသာဤသို့နေပါလျက်ခြေသားဤတဏ္ဍမာတိနိုင်ကြီးခြင်းဆိုတဲ့မိတ္တတရားမပယ်ရှားရသေးဘူးပါဆိုတဲ့ဒါတော့တွန်မောက္ကလနာဥထာယသနာဥရကိနာအခိနိအနုမစိတ်တဝါမောက္ကလနာခြေသားမောက္ကလံတတော်တတမိန်ကာလီထိုသတုဋ္ဌနီးနဲ့ရွတ်ဆောင်လို့မှနိုင်ကြီးခြင်းမပြောက်သောအခါကာလ၌တွန်သင်ခြေသားသည်အာသနာထိုင်နေရမှဥထာယထ၍နေရာကထဥဒကေနရေဖြင့်အခိနိမျက်စိနှစ်ဖက်တို့ကိုအနုမိစိတ်တဝါဆေးကြောပွတ်တိုက်၍မျက်စိကိုရေနဲ့ပေါ့လက်ဖွားနဲ့ကန့်ကန့်ပြီးတော့ပေးပေးပြီးပဲနဲ့လောမှာတုံးဆိုတော့ဒီသာဒူယူအယအထောက်အယအောက်အယအထက်အယဆိုတဲ့အယတို့ကိုအနုဝီလောကေယာတိအဖန်မှန်လှဲ့၍ကြည့်တော့နက္ခတာနိဒါရကရူပနိကောင်းကင်မှာရှိတဲ့နက္ခကျေတာယအပေါင်းတို့ကိုအုံလောကေယာတိမော့၍ကြည်လောဇတုဒ္ဓနိနဲ့မှမရရဲ့နေရာကထသွားမျက်နှာသိဟောလာမျက်စိကိုပွတ်တိုက်ဆေးကြောပေးတယ်ဆိုတာမျက်နှာသိလိုက်ပါမျက်နှာသိပြီးတော့အရှိအနောက်တောင်းမြောက်ဆိုတဲ့တူယူအယ၄ပါးတော့မီးတော့ဆိုတဲ့ဖီယာဖီလာအယက်၄ပါးအထက်အောက်ဆိုတဲ့အယက်၂ပါးအားလုံးအယက်၁၀ပါးကိုအထက်ကြည့်လိုက်အောက်ကြည့်လိုက်တူယူကြည့်လိုက်ဖီလာကြည့်လိုက်ကြည့်ပေးတဲ့ကောင်းကင်မှာရှိတဲ့နက္ခတ်ကျေတာယာတွေကိုကြည့်ပြီးမော့ကြည့်ပေးဌာနံခောပနိတံမောက္ကလနာဝိသတိယံတိဧဝံဝိဟာရတောတံမိတံပဟိယေသာစေတမောက္ကလံဤကဲ့သို့အယဆဲမျက်နာတို့ကိုရှုမျောမိုးဘော်ကနက်ခတ်ကျင်းတရားများကိုမော့ပြီးသင်္ချေသားကြည့်ကြလို့ရှိရင်ဖြင့်အဲ့ဒီမိုက်ကြီးချင်းတရားကိုပယ်ရှားအပြီးသားဖြစ်ပါလိမ့်မယ်အဲ့ဒီမိုးဘော်ကနက်ခတ်ကျင်းတရားတို့ကိုမျောပြီးကြည့်ခြင်းဟာလည်းပဲမိတ်ကြီးချင်းကိုပဲဖြောက်ကြောင်းတရားတစ်ပါးပဲဒီနည်းနဲ့မှမရသေးဘူးဆိုရင်ဘယ်နဲ့တော့
โนสิเตวงวิหารโตตัมมิตังปะหิเยทามงคลานะจิตังมงคลังเอวังอีตุอยักกุหมโยมุโภกะเจตุโกจิ่ยฤณีบาเสยะเตสิญจิตตาอิตันนังไหตัมมิตังโทมัญญีจินติโนสิปะหิเยทะอะเกยฤณะมะเปชะอะติรูปะโสเลอีนี้เนี่ย ไม่มีจึงสู่ได้ไม่จัดเตยมะเปยชะยะนิพพุปะโสเลนอกตะนี้ชื่อได้เผลอเล่าว่าตะโดตมอกังลานะอาโลกะติญญังมนะติกะริยาตินิวาติญญังอะไฉเหยาติมอกังลานะจิตตมอกังตะโดตะตะเมงกาลีชูอะคา၌ တွင်းသင်ချစ်သားသည်အာလောကသင်္ညာအာလောကသင်္ညာကိုမနတိကရိယာသည်နှလုံးသွင်းတော်ဒီဝါသင်္ညာနေဟုသောအမှတ်ကိုအတိတ်ထေရာသည်ဆောက်တည်လေတော်ကျင်နှက်ခတ္တာယအယက်မျက်နာတို့ကိုကြည့်လို့တောင်မှအိတ်ချင်တာမပြောက်သေးရင်ချစ်သားအာလောကသင်္ညာကိုပွား အလောကပညာဘယ်လိုရှာပြီးပွားရမှာလဲဆိုတော့အော်နေကိုအိတ်ချင်းရင်နေရောင်ရှိနေရဲ့အယောင်သူရိယာလောကနေရဲ့အယောင်ဆိုတဲ့အလောကရှိတယ်ညကိုအိတ်ချင်းရင်လရဲ့အယောင်စန္တာလောကရှိတယ်အဲ့ဒီနေမှာရတဲ့နေရောင် ညမှာဆိုရင်ညမှာရတဲ့လရောင်ကိုကြည့်ပြီးတော့အာလောကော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 နဲ့အာလောကကတိုင်းကိုစီးပြန်နှလုံးသွင်းပါအာလောကသင်္ညာကိုပွားဆိုတာဒီနေ့မှာရတဲ့နေအယောင်ညမှာရတဲ့လအယောင်လရောင်မရှိတော့နက်ခတ်ရောင်ကျေရောင်မရှိပါ အဲ့ဒီကျင်နက်ခအယောင်မျိုးကိုကြည့်ပြီးတော့အာလောကောအလင်းယောင်အာလောကောအလင်းယောင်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 နဲ့အာလောကကတိုင်းပရိကံကိုအဖန်ဖန်ပွားများပါအဲ့ဒီလိုပွားများလာတဲ့အခါကျတော့ကတိုင်းယောင်ပရိကံမနမိတ်အာယုံ ပေါ်လာလေတော်တော်ကြတော့ဥက္ကဟနိမိတ်အာယုံမနှောဒါယနဲ့ကြည့်ရင်အလင်းကြီးမြင်လာတယ်အဲ့ဒီမြင်လာတဲ့အခါကျတော့မှဒီပရိကမ္မနမိတ်အာယုံဖြစ်တဲ့အလင်းရောင်ဘုမဟုတ်ဥက္ကဟနမိတ်အာယုံဖြစ်တဲ့အလင်းရောင်မကြည့်ပြီးတော့ဒီဝါသင်္ညာနေဟုသောအမတ်ကိုအတိတ်ခေရာတိစိတ်ထဲကဆောက်တည်တာဟာနေလိုပဲ စိတ်ကအဲ့ဒီလိုအောက်မေ့ဆောက်တည်ထားလိုက်ပါနေဆိုရင်အဲ့လိုမတော်တယ်လို့ပဲအခုလည်းပဲအလင်းရောင်ကြီးကရှိနေမှာအဲ့လိုမိုက်လို့မတော်ဘူးနှလုံးသွင်းယထာဒီဝါတန်ထာရတိယထာရတိတထာဒီဝါဒီဝါနိ၌အာလောကသင်္ညာအလင်းရောင်ဆိုတဲ့အမှတ်ကိုအတိတ်ထိတာယထာဆောက်တည်အတ္တကဲ့သို့ ရတ္တိညိနိုင်တထာထုအတုအတိထေရာတိသောက်တိလောရတ္တိယထာညိမှာကဲ့သို့တထာထုအတုဒီဝါနိ၌အာလောကသင်္ညာအာလောကသင်္ညာကိုအတိထေရာတိသောက်တိပါလောနေမှာအာလောကသင်္ညာပွားသလူညမှာလဲအာလောကသင်္ညာပွားများသောက်တိပါ ညမှာပွားများသောက်ဒီကလူနေ့မှာလဲပွားများသောက်ပြီနေ့နေ့ညဆက်သွားအောင်အာလောကသင်္ညာပွားများသောက်ဒီပါဧဝံဝိဝတေနစေတကံအပရိယောနတေနသံပပသံစိတံဘာဝိယာတိဧဝံဤသို့လဲဝိဝတေနခိနမိတ္တဆိုတဲ့အပိတ်တကားကြီးတွေဟင်းလင်းပွင့်ပြီးတော့ မိမိသဏ္ဍာန်မှာခိနမိတ္တရှိနေရင်တကားကြီးပိတ်နေတာပဲအာလောကသင်္ညာကိုပွားလို့ရှိရင်ခိနမိတ္တဆိုတဲ့တကားကြီးတွေကအကုန်ပွင့်သွားလိမ့်မယ်
ဝိဝတေနာချိနာမိတ်္တဆိုတဲ့တကရွတ်နှစ်ခုပွင့်ပြီးတော့အပရိယောနတေနာချိနာမိတ်္တဆိုတဲ့အမေးမအမေးအချက်မရှိတော့သေးတသာစိတ်ချင်းသပ္ပဗာသံဉာဏ်ပညာကြောင့်ဖြစ်တဲ့အလောင်းအယောင်အလင်းရှိအောင်စိတ်တံစိတ်ကိုဘာဝေယာတိပွားများကြိုးကုန်သင်္ချေသအာထုပ်ပါလေအလောကသင်္ခါသင်ညာကြတော့၆ခုမြောက်ကြတော့အလောကသင်ညာပွားဆိုတဲ့ကိစ္စကြတော့ဉာဏ်ပညာကြောင့်ဖြစ်ပေါ်လာတဲ့အလင်းညောင်ကိုအေဝိပဿနာကမ္မထမ်းများစီးပြန်လာတဲ့အခါကြတော့ဥပ္ပကိလေသာ7ပါးထဲမှာပထမအလင်းရောင်ဆိုတဲ့ဥပ္ပကိလေသာပေါ်လာအဲ့ဒီပေါ်တဲ့အလင်းရောင်ကဉာဏ်ပညာကြောင့်ဖြစ်လာတဲ့အလင်းရောင်အဲအခုလေပဲဒိဋ္ဌသက်ခုအဘိညာဉ်ရဲ့အခြေပါဒဖြစ်လောက်တဲ့ဉာဏ်ပညာကြောင့်ဖြစ်သောအလင်းရောင်ကြီးပေါ်လာအောင်ကိုပဲမိမိရဲ့စိတ်ကိုအာလောကပညာနဲ့ဂိုင်ပြီးပွားပေးပါဖြစ်တာဌာနံခောပဏိတံဝိသတိယံတေဧဝံဝိဟရတောတံမိတံပဟိယေထမောကလာနာ चित्त မောကလံယံယေနအကျင့်အာလောကပညာကိုပွားများခြင်းဒီဟုသောအကြောင်းဖြင့်ဧဝံဝိဟရတောဤသို့အာလောကပညာကိုပွားများ၍နေသောတေသိင် चित्त ဤတန်တံ၌တံမိတံထုံမိုင်းကြီးခြင်းကိုပဟိယေထပေရှားအတရား၏ဧတံဌာနံဤမိတ္တတရားငိုင်းကြီးခြင်းတရားကိုပေရှားကြောင့်ဖြစ်တဲ့အာလောကသင်ညာပွားများမှုသည်ခောစင်စေဝိသတိရှိပါ၏အငိုက်ပြောက်အောင်ပွားတဲ့၆ခုမြောက်တရားအရှိသားပဲဖြစ်တာအာလောကသင်ညာကိုပွားပေးအာလောကသင်ညာကိုပွားပါလျက်ကနဲ့မှအငိုက်မပြောက်သေးဘူးမိတ္တတရားနှိမ့်ဆက်မြဲနှိမ့်ဆက်တယ်ဆိုရင်လက်လျှော့ရတော့မလားလို့ဆိုတော့နောစေတီဧဝံဝိဟရတောတံမိတံပဟိယေသာမောကလန္နာ चित्त မောကလံဧဝံဤသို့အာလောကသင်ညာကိုပွားများလျက်ဝိဟရတောနေပါသောဝန်နေပါလျက်တေသိင် चित्त ဤတန္တ၌တံမိတံထိုးငိုင်းကြီးခြင်းဆိုတဲ့တရားကိုနောစေပဟိယေထအကယ်၍မြတ်မပယ်ရှားအသေးဘူးပါဆိုလင်အလောကတင်ညာပွားများအပ်ပါလေခြေသားရဲ့တန်တန်းမိတ်ကြီးခြင်းဆိုတဲ့မိတ္တတရားမပယ်ရှားအသေးဘူးပါဆိုလင်ဝါမိတ်ငယ်မိတ်နေသေးသပါဆိုရင်ခုနှစ်ခုမြောက်ဘာလို့ကဒါတော့ဓမ္မကန္နာနပစ္စာပုရိသင်္ကြီးစင်ကမံအတိတ်တဟေယာတိအန္တောဂတိဟိဣန္ဒရိယေဟိအဘဟိကတိနာမာနတိနာမောက္ခန္နနာจิตတမောက္ခလံတတော်တတမင်ကာလီထိုအခ၌တွန်းသင်จิตတသည်ပစ္စာပုရိသင်္ကြီးနတ်နဲ့ရှိပညာချင်းထအမှတ်ပြောက်၍မသွားအောင်ပညာဆိုတဲ့တရားပြောက်မသွားပါစေနဲ့ရှင်းရောနောက်ရောဒီအမှတ်ပညာမပြောက်ဖင်းနဲ့အန္တောဂတိဟိဣန္ဒရိယေဟိမိမိရဲ့ကိုယ်တွန်းမှာတည်ကုန်သောဣန္ဒရေတို့ဖြင့်ဘာပြောတယ်လဲမျက်စီကဟိုကြည့်ဒီကြည့်မကြည့်နဲ့မိမိကမျက်စီကလည်းမိမိရဲ့ယူပကံရတဲ့တင်မဲ့သက်ခုံကလေးဟာချပြီးတော့ထားနားကလည်းပဲအပြင်အပကအတန်နေနားမထောင်နဲ့အဲနာဣန္ဒြေနာခေါင်ဣန္ဒြေလျှာဣန္ဒြေကိုဣန္ဒြေဆိုတဲ့ဒီဣန္ဒြေတွေဟာအပြင်အပကိုအာယုံသွားပြီးမယူနဲ့အဘဟိကတိနာမနတိနာအပြင်အပတို့မသောသောစိတ်ဖြင့်မိမိရဲ့စိတ်ဒီဟူသောမနိုင်ကလေးလည်းပဲခန္ဓာကိုယ်ပြင်ပက်ကိုထွက်မသွားမစေနဲ့ဘယ်တင်ထားရ
izzatta phit de mini khanda ko dung ga chi de yong nan taya de ma be manain dare so de sait ko le tha tha pi ba lo zin gaman lu la dong khaw zin jan shao chin go adaitha hi ya ti zin che ta saut di ba le mimi ye khanda ko de ma chi de le yong nan taya de bo ma sait tha pi lo Zinyan Shaobi Tanan Kobani Dan Wuzati Yanti Ewan Wihara Dotan Meitan Bahi Yeta Mokala Na Chita Mokala Yanyi Na Ajinlo Lula Tungkha Eindarego Chukti Yue Zinyan Shaobchen Dehudo Ajangchen Ewan Wihara Dot Ito Zinyan Shaobye Nito เตติญเจตะอีตันตะ၌ตังเวอีตังโทไงญีจินโซเรเมตตะเตยาโกปะหิเยตะเปชะอะเตยาอีอีตันทานังอีลิญญังชอบชินโซเรทีนาเมตตะเปเผ่าจ้องเตยาติโวยสติข้อโวยสติเอวะสินสิเอกังอมันชิติราติเจตะลิญญังชอบเปคนละคุญญะ Eri zinyan shao chin ha, china meida. Be chao jiang de ya be. Di kwa na ba ha. O, take, de ya na long jian dou ne. Yo ghi du ra zin de apu. Ma mi ya me de ya chi ba de. Be chao zinya de, de ga. Mu la mi mi na long zun yin chi de zinya shi li me. Mimi mula nalong tuan yin ha anaysa tinyago nalong tuan ni dung ngay yin eri anaysa tinyago kana chao thalai baan dhamma mo mimi ga anapana twaza wanzako nalong tuan ni de mani eri achei ma mimi tina meida wanlu ngay chen la yin eri amma kalego kana ya thalai baan ยันทาละเยหุล่ะไงญีเจนเปี่ยวกว่าเอรินี้เนมาไม่เปี่ยวเสื้อผู้โซโลชื่อเยนิสานะลุงกวนปฐมนี้เนมาไม่อยากเสื้อผู้ชื่อเยนิ่นนัมบัดนี้เนมิมิลิเจ็ดทาดอธรรมเสจาบาลีดอด้วยอนัตตลักขณะตุบาลีดอเมียมหาตติปทานะตุบาลีดอเมียสิ่งเนเป เจียงซีซิงเจียงต้งกะบ่าอ๋อสึกกะอ้องไม่หรอกเอ็งนี่โลอ้องไม่ไล่โลชื่อเห็นเพ่งไม่มีจินเตียเปี่ยวซะบ่าเลยแมอีนี้เนี่ยมาไม่มีจินไม่เปี่ยวด้วยกูป่ะโซยซาอันลินดีต้งนัมบัดติกะเป้เผ่าปัญญา2กะซาณะลุงกวน3กะ นั่นน่ะบัดนี้เนี่ยมาไม่อยากได้กูอีนี้ขึ้นมาไม่อยากได้กูไม่ขึ้นเนี่ยไม่ขึ้นน่ะป่ะโซยกูอยากได้ปัญญาทาได้ปริยัตสาเปญญากูเปียละฤกรรมเป็ดเนี่ยแต่มากันเนี่ยอเจอาภิญยุบบาหนุ่ยยุบไปแล้วยุบโซบาทีน่ะไม่จะเปี่ยวกว่าบาเลยมั้ยเอ้ยนี้เนี่ยมาไม่เปี่ยวได้กูโซยเอง ดาเพียงโกตะอ๋อนี่นยั่วจี้ก็บ่เลยนเพียงโกนเพียงก็ได้ดีนยั่วอเปญนี้ลาได้อตันนี่ก็พั่นไปอยู่ได้ดีสปีกาจี้บ่ดีนยั่วจี้ถั่วไปมิมิยะโกก็เบ็ดแล้วญาเบ็ดแล้วเนี่ยอเปญอลันปั่วไต่ไปปั่วไปสั่นไปดา 4 นัมเบอร์นี้นัมเบอร์นี้เนี่ยมาไม่อยากได้กูป่ะโซยอยากกูเหมียวแล้วเนี่ยโหลเนียงก็ถ่ญัตติญาเยเนี่ยปั่วตัดเสจ่อพี่รออาชีจีไหลอนอกจีไหลตองจีไหลหยอกจีไหลด่องลิ้นญาจีไหลออกจีไหลอแท้จีไหลโหมูบ่อก็นักขัดเจตายาดูหมอจีละงาก็
အရကိုမျောဒါနဲ့မရသေးဘူးဆိုလို့ရှိရင်6အာလောကဘွာအာလောကဘွာလို့ဆိုလို့ပါအရကိုမျောအာလောကဘွာအာလောကဘွာအာလောကသင်ညာကိုပွားပါအဲ့ဒီအာလောကသင်ညာကလည်းနေ့ငှိုက်ရင်နေရောင်ညငှိုက်ရင်လရောင်ကြည့်ပြီးတော့အလင်းရောင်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 နဲ့ပရိကံပေါ့လေအဖမနှလုံးသွင်းမှာအဲနေ့မှာအာလောကသင်ညာပွားတယ်လို့ညမှာပွားညမှာပွားတယ်လို့နေ့မှာပွားနေ့နဲ့ညအာလောကသင်ညာတစ်ထက်တစ်ဇတ်ထက်ဖြစ်သွားအောင်ပွားပေးပါပွားလို့ရှိရင်ဖြင့်အဲဌိနမိတ်္တဆိုတဲ့ငန်ကြီးခြင်းတရားပေရှားပြီးသားဖြစ်ပါလိမ့်မယ်။၆ခုမြောက်ဒီနည်းနဲ့မှပေရှားပြီးသားမဖြစ်သေးရင်ဖွန်းရင်းကြံသွားထပ်ပြီးတော့သာရင်းကြံချောက်ပြီးတော့ဟောနှစ်ပါးငိုက်ကြီးကြောက်ကြောင်သည်ပေဖြောက်ပင်ညာစာနှလုံးသွင်းစာအန်လင်းဒီနာပြင်ကိုသတ်အရက်ကိုမျောအာလောကကွာဇင်းညံသွာခွန်နှပါငိုက်ကြီးကြောက်ကြောင်ဒီငိုက်ကြီးချင်းကြောက်ကြောင်တရားခွန်နှပါခွန်နှပါသောနီးနဲ့သုံးလို့မှမရဘူးလိုက်မဲ့လိုက်နဲ့အဆုံးရမြတ်စွာဘုရားအကယ်၍ဒီခွန်နှီးနဲ့ကျင့်သုံးကြည့်ပါလေဘယ်လိုနီးနဲ့မှမရပါဘူးဟုတ်လားဌိနမိတ်္တဆိုတဲ့ငှိုက်ကြီးခြင်းတရားဟာဝင်ရဲဝင်နေပါလေဆိုရင်ဘယ်နဲ့တော့မြတ်စွာဘုရားကဒီကြတော့မရတဲ့အဆုံးကိုအပိုင်အချမ်းနဲ့စီကံပေးတယ်ဒါကရိယာနုယောဂနီးကိုပါပေးလိုက်နောစေတိဧဝံဝိဟရတောတမ္မိတံပဟိယေသမောက္ခလနာจิตသမောက္ခလံဧဝံရှိတို့လူလာတုံခေါင်းဇင်ကြံလျှောက်လျက်ဝိဟရတောနီသောတေသင်จิตသာဤတန်တန်၌တမ္မိတံထိုး၌ဤခြင်းကိုနောစေပဟိယေသအကယ်၍များမပေရှားအသေးဘူးပါဆိုလင်ခွန်နည်းသုံးလို့မှမရတော့ဘူးဆိုရင်တတော်တော်မောက္ခလနာဒက္ခိဏီနာပတ္တိနာသီဟသေယံကပ္ပယာတိပါတိပါဒံသစ္စာဒါယတတော်သံသံနောဥဋ္ဌာဏသင်ညာမနတိကရိတဝါမောက္ခလနာจิตံမောက္ခလံတတော်ထိုသို့ဤခွန်နှပါအသုံးပြုတော်လဲမိုင်းဤခြင်းတရားမပေရှားနိုင်ပါဘူးဆိုတဲ့အဆုံး၌ဒုံသိဖြစ်သည်ဘယ်နဲ့နေရဒက္ခိဏီနာပတိနာလက်ရနန္ဒောင်းဖြင့်ညာဘက်ဆောင်လျှောင်းကဘယ်ဘက်ဆောင်ပြီးတော့မလျှောင်းနဲ့ဒီပုဂ္ဂိုလ်မြတ်တို့ရဲ့လျှောင်းခြင်းကညာဘက်ဆောင်ပြီးလျှောင်းကလက်ရနန္ဒောင်းဖြင့်ဘယ်လိုနေရပါတိပါဒံသစ္စာဒါယပါတိမြာဘက်ခြေ၌ပါဒံအပေါ်ကရှိတဲ့ဘယ်ဘက်ခြေကိုသစ္စာဒါယအနည်းငယ်ရှေ့နာမှာတို့ထားခြေကိုခြေတင်ပြီးတော့အဲ့လိုရှိရင်ဆင်းရဲတယ်ဒါကြောင့်မြာဘက်ခြေကိုစန့်တန့်ထားညာလက်ရနံတောင်းဆေးအောင်ပြီးတော့မြာဘက်ခြေကိုစန့်တန့်ထားပေပဒူးကလေးကိုအဲ့ဒီညာဘက်ခြေရဲ့ခြေနရောက်အောင်တို့ထားလိုက်ပါခဏကြာတော့ဆက်နာရီနဲ့အမှတ်ပြုရတာမို့လို့ဥဋ္ဌာဏသင်ညာဤနာရီဤမိနစ်ကြရင်ဖြင့်ငါထမယ်ဆိုတဲ့အမှတ်သင်ညာကိုမနတိကရိတဝါနှလုံးသွင်း၍ပိဟတိယံချင်းသည်နင်းခဲ့သို့တော်လျှောင်းခြင်းကိုကံပေးရသည့်သင်္ချေတပြုပါလေ။ပြီးရသေးရာရှင်ပင်ကြီးရဲ့အချင်းလျောင်းခြင်းဆိုတာဘယ်လိုလဲ။ရှင်ပင်ကဘယ်တော့မှအဲ့လိုရှိရင်ဒီမူလအိတ်ပေါ်လို့ဆိုကြတဲ့ကောင်က
လက်နှချောင်းကိုဟုတ်လားဒီလိုထားပြီးတော့ခြေနှချောင်းနေရာလေးကြထားအမိကိုသူ့နေရာနဲ့သူထားပြီးငါခြေလက်အမိနာမအိတ်ခင်ကဒီအင်္ဂါမှာနေတယ်အိတ်ပေမဲ့လို့အဲ့ဒီလက်ရာခြေရာအမိရာမပြည့်မမြဲရတန်ခါနဲ့မြင်သက်စွာအိတ်ဒီအိယံကနိုးရင်ရှင်သေးရသူရဲ့ငโกထားတဲ့လက်ခြေတို့ရဲ့အမီးတို့ရဲ့လက်ရာခြေရာအမီးရာပြက်သလားမပြက်ဘူးလားပထမရှိအဲ့ဒီလိုကြည့်လို့အကင်၍များသူလက်ထားတဲ့အခြေအနေပြက်တာတွေ့မယ်ခြေထားတဲ့အခြေအနေပြက်တာတွေ့မယ်အမီးထားတဲ့အခြေအနေပြက်တာတွေ့မယ်ဆိုရင်သင်ကဲ့သို့သူရဘောကုန်သူရဲ့ဘောကုန်နဲ့ပြည်စုံနဲ့ရှင်သေးအဖို့သားထဲမှာအမျက်ဆုံးဆိုတဲ့ဟုတ်လားသားတို့သနင်းဒီလိုအထက်တန်းပုဂ္ဂိုလ်အဖို့ဒီလိုခြေရာလက်ရာပြက်ပြီးတော့မငြိမ်မသက်အိတ်ချင်းဟာဘာတော်သေးတယ်သူကိုယ်သူဓာန်ပေးသောအခြင်းအဲ့ဒီနေ့အသာရှာမထွက်ဘူးအမှတ်ခံလိုက်အဲ့ဒီလိုအိပ်ပြီးတော့လက်ရခြေရအမိရကိုမှတ်ပြီးတော့အဲ့လိုအိပ်ရကနိုးတဲ့အခါခြေရလက်ရအမိရပြက်ကလားမပြက်ဘူးလားကြည့်လို့မပြက်တာတွေ့တော့မှသင်ကဲ့သို့သူရဲ့ဘောဂုံနဲ့ပြည်စုံသောချင်းသေးမင်းအဖို့ရဤကဲ့သို့မလုံမရက်အမပြတ်မလွတ်ဟုတ်လားတင်းငိမ့်စွာအိတ်ချင်းဒီသူရဘောဂုံနဲ့တင့်တယ်ရောလျောက်ပတ်ပြီစွာအဲ့ဒီကြတော့မှနှစ်လိုအာယံဝမ်းမြောက်ဝမ်းသာထားပြီးတော့ဤတိုင်းဒီလေတန်ကြီးတွေများခါပြီးတော့ရှင်သိရဲ့သီဟနာဒခေါ်တဲ့ဖြစ်ကျုံတာဟိမ့်ဟောက်တံကိုသုံးချက်ဟိမ့်ဟောက်ဟောက်ပြီးတော့မှအစာရှာတော့ဒါချင်းသေးရဲ့အိတ်ချင်းမြတ်စွာဘုရားကလည်းအခုရှင်မောဂလံကိုသင်ပေးနေသီဟသေးရချင်းသေးမင်းအိတ်ချင်းကတူတော့အိတ်ချင်းဖြင့်အိတ်ပါဣရိယာပုတ်လက်ထခြေသာမပြတ်ပါစေနဲ့အမှန်တန်ငြိမ်ငြိမ်သက်သက်အိတ်ဖြစ်ခြင်းနဲ့ခြေသာလက်ထစိတ်ထအကုန်လုံးသင်ပေးအိတ်တော်မယ်ဆိုရင်ညာဘက်ဆောင်အိတ်အောက်ခြေဖြစ်တဲ့ညာဘက်ခြေကိုတန်းတန်းထားဘယ်ဘက်ခြေကိုရှေ့နှက်နည်းနည်းတိုးပြီးတော့ချညာခြေပေါ်ဘယ်ခြေတင်ပြီးတော့မအိတ်နဲ့တော်တော်ကြာတော့ဒုက္ခဝေဒနာတွေဖြစ်လာတယ်အိတ်တာတော့ချမ်းချမ်းသာသာအိတ်ရအောင်အဲ့ဒီလိုခြေတန်းပုံပန်းကိုဖျားနှီးပေးပါလေအဲ့ဒါကာယဒုက္ခဖြစ်အောင်စိတ်တုခဖြစ်အောင်တတိသံမဇ္ဇံလက်မလွတ်ပါစေနဲ့ငါဤနာယီဤမိနစ်ကြရင်ထမယ်ဆိုတဲ့အမှတ်ပညာကိုစိတ်သေးကမှတ်ထားပြီးမှအိပ်ပါကဲကောင်းပြီအဲ့လိုအိပ်ရင်အဲ့ဒီလိုအိပ်လို့ရှိရင်ဥဌာဏပညာကိုနှလုံးသွင်းပြီးအိပ်ရင်ကိုရည်ရွယ်တဲ့နာယီမိနစ်အချိန်မှနိုးတာဒီသတိသမဇ္ဇံလက်မလွတ်ဖက်နဲ့ဥထာဏသင်ညာကိုနှလုံးသွင်းရဲ့တိတ်ရင်အိတ်ကြည့်အကိုကြီးမှတ်တဲ့နာယီကိုကြီးမှတ်တဲ့မိနစ်အချိန်မှနိုးတယ်ကြိုက်နိုးရင်ပဲလေတော့ဗတိဗုဒ္ဓေနာသတိမောကလာနာခိတ်ပင်ကြီးဝါပစ္စုထာတဗံနတ်သေးရဒုက္ခနာမိဒာဒုက္ခနာနတ်သေးရဒုက္ခနာပတ္တဒုက္ခံနမိတ္တုကံအနုယောတောဝိရဒိတ်ကာမိတိဧဝံဟိတေမောက္ခလာနာသိခိတဗံမောက္ခလာနာချက်သားမောက္ခလံပတိဗုဒ္ဓေနနိုးလာတော့တေသင်ချက်သားသည်ချက်သားနိုးလာပြီဆိုပါတော့မိမိမျှော်မှန်းတဲ့နှခကျေတရာအချင်းရောက်နိုးလာရင်ဘယ်နဲ့လောအဟံနာတိတေယဒုက္ခံလျှောင်း၍အိတ်ချင်းရောင်ရတဲ့ချမ်းသာကို၎င်းမိပတ္တဒုက္ခံမေသောညာသော
Tadyang janjang eye yare chanda dukha gulagang. Maja dukha ngayye yare chanda dukha gulagang. Anu yodo apamban joko atobi chive na uhare dhami ngamne buhe. Shidirao. Eyanga nubi soye. Takare nu nu jen baluga. Pele lambiro chibye lebye. ตะกะเดตะอีอีเนี่ยไอ้ดิไอ้เตฉันนาทุกข์อยู่นี่ได้ล่ะชื่อได้เสกุจิบ่เลยถ้าว่าเป็ดละสัมภิไอ้ดิไอ้เตไอ้เตเตฉันนาทุกข์อยู่ล่ะแต่ชั่วจาแล้วเบซ้องไล่ญาซ้องไล่เอาล่ะฉีสุบและสุกังยังพี่รออีอู้เนี่ยอยู่เตเอฉันนาทุกข์ไอ้ตาเยอะอย่าล่ะอยู่นี่ล่ะไอ้น่ะမျိုးเมจจทุกข์ขอเด้ ပြည့်ရပတ်တာဒုက္ခခေါ်တယ်ဘယ်ဘက်ဆောင်냐ဘက်ဆောင်တကယ်တည်းဟိုလက်ပြီးဆုပ်လိုက်ချီဆန့်လိုက်နေအဲ့လိုဒုဗ္ဗလက်ကိုမထနိုင်ဘူးအင်းတချို့ကြတော့နိုးလာပြီးနိုးလာပြီးပြန်အိပ်ရရင်ပိုကောင်းနေတယ်တန်တာအသိချစဉ်းစားပြီးဟောလေးလာပြီးတော့တုံးခေါက်လို့နိုးနိုးလာရင်အခါပြန်ပြီးတော့အိပ်ရရရင်ပေါ့လေမြန်မြန်လေးအိပ်ကြော်တယ်ပို့ပြီးတော့လဲချမ်းသာတဲ့ထင်တယ်အဲ့ဒီလိုပြန်ပြီးတ
ကျေးဇူးမဟုတ်လားကိုကြီးမင်းနဲ့စက်နာကြီးကိုကြီးမင်းနဲ့နက်ခတ်တာရအဲ့ဒီအချိန်မှရောက်လို့ခြေသန်းနိုးလာရင်သေရဒုက္ခပလဇံပြီးတော့ခြေပြက်လက်ပြက်ဟုတ်လားချမ်းသာဒုက္ခခံနေခြင်းမျိုးပတ္တဒုက္ခဘယ်ဆောင်ညာပြန်တပြောင်းပြန်ပြန်လဲပြီးတော့တဤဤနဲ့ချမ်းသာဒုက္ခခံနေခြင်းမိစ္ဆာဒုက္ခပြန်ပြီးတော့အိတ်လိုက်ရလို့ငိုက်လိုက်ရလို့ရတယ်ချမ်းသာဒုက္ခခံနေခြင်းဒါကိုအထုတ်ပြီးနားမနေဘူးဟဲ့လို့အဲ့ဒီလိုအောက်မိပြီးတော့ခိတ်သိမ်းရေဝလင်းစွာသာလင်ပစ္စုံထာတပံပင်ချစ်သာထရမယ်နို့ပေါ့နို့ဒီနဲ့ဒီပိုင်းနဲ့မြန်မြန်ထခုနကပြောတဲ့သင်ရဒုက္ခပတ္တဒုက္ခမိစ္ဆဒုက္ခဆိုတဲ့ဟုတ်လားဒီဒုက္ခတွေအခန်းစားမနေနဲ့နို့နို့ချင်းချက်ချင်းထမောက္ခလနာချက်သားမောက္ခလဒေသင်ချက်သားဒီဧဝံဟိဤတို့လျှင်သိခိတပံကျင့်ကြံကြိုးကုန်အထုံးရမယ်ခုနပါးသောဤချက်ငါကြီးချင်းကြောက်အောင်အားထုတ်ပါအဲ့ဒီနီးနဲ့မှမပြောက်တော့ဘူးဆိုတော့နောက်ဆုံးမှဒီစည်းကမ်းနဲ့အိပ်ပါဒီစည်းကမ်းနဲ့အိပ်ပြီးတော့အိယာကနိုးတည်နဲ့ကြပြိုင်နဲ့ချက်ချင်းထဤတိုင်အောင်သောသကားရဖြင့်မြတ်စွာဘုရားသည်အရှင်မမောက္ကလံအာထိနာမိတ္တပေဖြောက်ကြောင်းဆိုတဲ့အကျင့်ပฏิပတ်ဟောပါတယ်အဲခန္ဓာပါပေါ့ဘယ်ဖြောက်သိညာစာနှလုံးသွင်းစာအန်လင်းဒီငါပြင်ကိုတတ်အရက်ကိုမျောအာလောကပွားစင်ကြံသွားခန္ဓာပါ၌ကြီးပျောက်ကြောင်းဒီ၌ကြီးချင်းပျောက်ကြောင်းတရားခန္ဓာပါဤတိုင်းဖြင့်မြတ်စွာဘုရားကဌိနမေတ္တာပေဖို့ဟောခံပြီးတော့ဗန်ဟောပြန်